င်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့ဇူလိုင်လ5ရက်နေ့သတင်းစာပေါ်ကဖတ်ရှာများစီစဉ်ကိုကျွန်တော်ပြဖြူကြောင်းနဲ့ကျွန်တော်ရန်နိုင်ဇော်ဝင်တို့ကတင်ဆက်ပေးတော့မှာခင်ဗျာဟုတ်ပါခင်ဗျာကျွန်တော်အခုကောင်းစင်နေပေါ့နော်ကောင်းကြီးပိုင်းနေဒီထွက်ရှိလာတဲ့ဒင်းသာတော်များများမှာပါတဲ့ကောင်းကြီးပိုင်းကိုဖတ်ပြမှာခင်ဗျာဒါကတော့ကျွန်တော်တို့ဒီကမ္ဘာစာမျက်နှာပါသတင်းသွားရောဒီကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လည်းသတင်းတွေရောပြောဆိုများတက်သွားတာတော့ဒီမဲဆိုင်ကူမိုင်းပုတ်ဆရာတော့တတိယချိန်ဒါကြောက်ရတဲ့တဲ့ပေါ့နော်ဒါကတော့ဒီပြီးခဲ့တဲ့ရပိုင်းနေရပဲဒီထိုင်းနိုင်ငံကကလင်းငယ်เนาะ12ဦးနဲ့နေပြတူတို့ဒါကြောက်ဆုံးသွားတဲ့မဲဆိုင်ကူပေါ့နော်ဒါကျွန်တော်တို့မိုင်းပုတ်ဆရာတော့တတိယချိန်ကြောက်ရပြီးတော့ဒါ Interception နဲ့တဲ့ပေါ့ဒါကတော့ဒါစာမျက်နှာမှာပါတယ်မြန်မာနိုင်ငံစာမျက်နှာပါတာခင်ဗျဟုတ်ကဲ့ပါဒီကမ္ဘာလုံးကစိတ်ဝင်စားနေတဲ့သတင်းလေးလည်းဖြစ်ပါတယ်ဒီထိုင်းဘောလုံးမငယ်တွေကိုလည်းရှေးကူးတင်ပေးနေတယ်ရှေးငုတ်တင်ပေးနေတယ်ဆိုပြီးတခြားသတင်းစာတွေမှာလည်းဖော်ပြထားတာကိုတွေ့ရပါတယ်ကိုကြီးဟုတ်ကဲ့ပါခင်ဗျဒါကတော့ဒီကျွန်တော်တို့ဒီအကြီးကျယ်ကမ္ဘာစာမျက်နှာတွေမှာတုံတုံသွားတဲ့တည်င်းပေါ့နော်ဒါကတော့ပြီးခဲ့တဲ့ဂျပန်သူတို့ပြန်တွေ့ပါပြီခင်ဗျဟုတ်ကဲ့နောက်တစ်ခုကကျွန်တော် Seven Day မှာပါတဲ့ကျွန်တော်တို့ဒီဗိုလ်ချုပ်ရထုကိစ္စပေါ့နော်ဒါကတော့ဗိုလ်ချုပ်ရထုဒါထားတာမထားတာတော့ဒါတမရယုံကတရိုက်ဒီချုပ်ကလည်းညှင်းထားတာမရှိဘူးဆိုပြီးတော့ဒါတော့ကျွန်တော်တို့ဒါတော့ NLD ရဲ့ပြောရေးဆိုခွင့်ရှိသူပေါ့နော်ဒေါက်တာမျိုးညွန့်ကပြောကြားခဲ့တာပေါ့ဒါတော့လက်ရှိအချိန်မှာလည်းကျွန်တော်တို့ဆန္ဒတွေပြနေကြတယ်ဗိုလ်ချုပ်ရထုနဲ့ပတ်သက်ပြီးတော့ဒါတော့ညွှန်ကြားဖို့ဒါထားဖို့ထားရမယ်ဆိုပြီးညွှန်ကြားကြတော့မထုတ်ပြန်ထားဘူးဆိုပြီးတော့ဒါဒေတာကပြုဆန္ဒရှိရင်ထားဆန္ဒမရှိရင်မထားနဲ့ဆိုပြီးတော့ဒါတော့ဒါမင်းကျုပ်ကပြောကြားထားတာပေါ့နော်ဟုတ်ပါတယ်ခင်ဗျာဒီဗိုလ်ချုပ်ရုပ်ထုနဲ့ပတ်သက်ပြီးတော့အငင်းပွားမှုတွေရှိနေတယ်ဒီမှာဘယ်နေရာမှာစိုက်ကြမယ်ဘယ်နေရာမှာဖြစ်ကြမယ်ဆိုတဲ့ကိစ္စတွေမှာလွိုက်ကော်မျိုးမှာခြေတင်ငင်းပွားမှုတွေဖြစ်ပြီးတော့လူငယ်ဆယ်ဦးလဲဒါတရားစွဲခံထားရတဲ့နေထိုင်နိုင်ငံရေးပုံမှန်နဲ့တရားစွဲခံထားတဲ့အခြေအနေတွေရှိတယ်ပေါ့ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါတော့ဗိုလ်ချုပ်ရုပ်ထုကိစ္စပေါ့နော်ဒါလည်းကျွန်တော်တို့ဗိုလ်ချုပ်ဟိုလည်းနေပြီဆိုတော့ကျွန်တော်တို့ကကျွန်တော် Daily 11ကကျွန်တော်ညွှန်တာဒါကြည့်တာပဲ Daily 11ကတော့ကျွန်တော်တို့အခုကျွန်တော်တို့ရှိရတာစီပင်ဥပဒေပေါ့နော်ဒါစီပင်ဥပဒေမှာကျွန်တော်ဘာ၄ပါလဲဆိုတော့ဒီလမ်းမပေါ်တွေမှာမီးစက်နဲ့အခြားပစ္စည်းကိရိယာများခြားထားခြင်းတုံးဆုံးချင်းပြုလုပ်ပါကပထမအဆင့်ဒဏ်ဝင်နဲ့ဒုတိယအဆင့်ထောင်ဒဏ်ချမှတ်မယ်တဲ့ဒါကတော့လက်ရှိကျွန်တော်တို့အတည်ပြုလိုက်တဲ့ရန်ကုန်တော်တော်အတည်ပြုတဲ့ရန်ကုန်စီပင်ဥပဒေမှာဒါအစ်စ်လုံးဝထိုးခြားချက်တစ်ခုအနေနဲ့ပါလာတာပေါ့နော်ဟုတ်ကဲ့ပါခင်ဗျာအခုကျွန်တော်တို့ရန်ကုန်မြို့ဆိုရင်အဓိကအဖြစ်မီးပြတ်သွားတဲ့အခါမှာကုမ္ပဏီရုံးခန်းတွေဟာဒါမီးစက်၃ရပါတယ်အဲ့လိုမျိုး၃တဲ့အချိန်မျိုးမှာမီးစက်ထားဖို့နေရာရဲ့လို့လည်းကျွန်တော်တို့တိုက်ခန်းနေမှာပါလာတဲ့အခါမျိုးမှာကျွန်တော်တို့လမ်းမပေါ်ပဲထားရပါတယ်ထားတဲ့အခါမျိုးမှာဒါဟိုစီမင်းဥပဒေနဲ့ဆိုတာညီဆွနေတယ်ဆိုတဲ့ပုံစံမျိုးဖြစ်တော့ပါပြီဒါတော့စီမင်းဥပဒေကတော့အခုအစ်စ်ပြန်လဲပြင်ဆင်လိုက်တာပေါ့နော်ဒါကတော့တော်တော်များများအချက်တော်တော်များများကိုဒါပြစ်ဖြစ်ဆွတာတဲ့ဥပဒေတခုပေါ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တရင်ကောင်းကြီးပိုင်းနေပြီးတော့ဟုတ်ကဲ့ကိုကျော်အာဘော်လေးဖျက်ပြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်ရွေးချယ်ထားတဲ့အာဘော်ကတော့စံတော်ချိန်တင်းစာရဲ့စာမျက်နှာ14မှာပါတဲ့ကိုကိုကို view site ပါဆိုတဲ့ area အာဘော်ပါအခုဟုတ်ကဲ့ပါမြတ်ဗုဒ္ဓတတ်တော်တင်ရှားရှိခြင်းတော့ဟာပေါ့နော်ဂျွမ်းမာဂျွမ်းမာကတဲ့ဆရာတပည့်နှစ်ယောက်ရှိခဲ့တယ်လူစီကားရဒေတာတွေမှာဂျွမ်းမာကိုတက်ဆွန်ဆံပြားနဲ့ဝါတလုံးကိုဖျက်ပြီးတော့ဝါတလုံးရဲ့ထိတ်မှာတပည့်ဖြစ်သူကတက်ပြီးအောက်ကဆရာဖြစ်သူကနှစ်ဖူးပေါ်မှာဝါလုံးတင်ပြီးတော့ဒါဂျွမ်းမာကပြတယ်ပေါ့နော်ဒါဗုဒ္ဓလက်ထက်တော်တော်ကကိစ္စကိုပြောပြထားတာပါဒီမှာဆရာတပည့်နှစ်ဦးကပေါ့နော်အမြင့်အတောင်60မှာကပြကြတယ်တဲ့ပွဲကြည့်သူလည်းလွန်စီကားတယ်ပေါ့တပည့်ဖြစ်သူကဆရာကိုယူဆိုင်ပါဆရာဖြစ်သူကလည်းမင်းလဲကိုကိုကိုယူဆိုင်ပါကိုပြန်ပြောတယ်တဲ့အပေါ်မှာနေတဲ့လူနဲ့အောက်မှာနေတဲ့လူကအောက်ကလူကလည်းအပေါ်ကိုယူဆိုင်ဖို့ပြောသလိုအောက်ကပေါ်ကလူကလည်းအောက်ကိုယူဆိုင်ဖို့ဟုတ်ပါတယ်အပြန်လဲနေထားကိုပြောပြတာဒါဒီချက်လက်ကိုကြည့်ပြီးတော့အဲဒါဘလို့ရေးသားထားလဲဆိုရင်နိုင်ငံအသစ်တစ်ခုတိဆောက်ရတွင်အထက်ပုဂ္ဂိုလ်ကြီးများကမိမိကိုကိုကောင်းအောင်ယူဆိုင်ရမည်ဖြစ်၏အောက်ပုဂ္ဂိုလ်များကလည်းမိမိကိုကိုကောင်းအောင်ယူဆိုင်ရမည်ထက်လူကြီးများကကိုယ်စကားကိုတာဝန်မယူဘဲအောက်ခြေပြည်သူလူထုအောက်ခြေလူဒန်းသားများကကောင်းနေုံနဲ့မပြီးနိုင်သေးပါအောက်ခြေလူဒန်းသားများကလည်းမကောင်းနိုင်ဘဲနိုင်ငံအထက်လူကြီးများကအမျှော်မြင်ရှိရှိနဲ့ကောင်းမွန်နေနိုင်ရင်လည်းမကောင်းနိုင်ပါဆိုပြီးရေးသားထားပါတယ်ဒါကတော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံလက်ရှိအခြေအနေကိုရည်ရွယ်ပြီးတော့ရှင်းလင်းအဖြစ်ပြက်လေးတွေဖြစ်ပြက်နဲ့နိုင်ချိန်ပြီးတော့အဲ့ဒါပြက်ပြတ်ထားတာပါဟုတ်ပါတယ်ခင်ဗျာဒါကျွန်တော်တို့ဒီမှာဆက်ရေးထားတာတော့ဒီနိုင်ငံနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်လူလောကမှာအခိတရားဆိုတာပေါ့လိုက်စားကြနိုင်ငံဝင်ရင်းဒီပေါ်များထူတဲ့နေရင်ရင်းနိုင်ငံဒီအာထမလွှမ်းမိုးသောနိုင်ငံဖြစ်ကမ္ဘာအလယ်တိုင်းအောက်ချနောက်ချမျက်နှာငယ်ရတော့မယ်ဆိုပြီးတော့ရေးသားထားပါဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အာဂရီလိုက်စားသူများအားမိမိဂုံထိတ်တိတ်ခါကိုတူးဖြိုဖျက်ဆီးပြီးမိမိဘဝကိုတိဆောက်ရသူဖြစ်သည်ဖြင့်နှိမ့်ကြသောစိတ်တပန်ရှင်ဖြစ်၏ထို့ပြီးအထက်အောက်ပုဂ္ဂိုလ်ကြီးများအားလုံးအာဂရီတရား၄ပါးကင်းစင်ကြ၏အမျှော်မြင်ရှိရှိဖြင့်မိမိကိုယ်ကိုဂရုစိုက်ရမည်ဖြစ်သည်ဟုစံတော်ချိန်ကဓမ္မမြင်ဖြင့်ရှင်းရှင်းမိပါကြောင်းဆိုပြီးတော့ဒါကေတိယအဘောင်အနေနဲ့ရေးသားထားတာပါဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီအဲ့ဒါကတော့အရင်ကကျွန်တော်တို့ဗုဒ္ဓရဲ့အဆုံးအမနဲ့လက်ရှိဖြစ်နေတဲ့ဟာကိုနှိုင်းယှဉ်ပြီးတော့ဒါအဘောကလည်းပြန်ကြည့်ရမယ်အောက်ကလည်းပြန်ကြည့်ရမယ်ဆိုပြီးသူပြင်ကိုပြင်မသူကောင်းကိုကောင်းဆိုပြီးတော့နေထိုင်ထောက်ပြထားတာပါဟုတ်ပါတယ်ခင်ဗျဒီအဲ့ဒါပြောချင်တာကတော့ကျွန်တော်တို့နိုင်ငံမှာ
အပေါ်အထက်ပိုင်းဖြစ်တဲ့အစိုးရတာဝန်ရှိနေတဲ့လူကြီးတွေရင်ဒီမဲ့ကောင်းလျုံနဲ့မရဘဲနဲ့အောက်ခြေဝန်ထမ်းတွေအထိဒါကောင်းမွန်တဲ့အခရီးတရားကင်းစင်တဲ့နိုင်ငံဖြစ်မှသာလျှင်ဒါနိုင်ငံအတွက်ကောင်းကျိုးရှိမယ်ထို့အတူပဲဒါပြည်သူပြည်သားတွေအနေနဲ့လည်းဒါဟိုကျူးဆိုက်တင်နေဆိုရက်ကိစ္စကိုထောက်ပြထားတာပါအဲ့အရာဘောလေးပြီးသွားတော့ကျွန်တော်သတင်းလေးပြန်သွားအောင်ဟုတ်ကဲ့ပတင်းကတော့ကျွန်တော်ထူးထူးစီစားပဲဗျဒါကတော့ကျွန်တော်တို့ဒီရန်ကုန်မှာပေါ့နော်ဒါပထမဆုံးဒါရန်ကုန်မှာဆိုရင်လည်းကျွန်တော်မြန်မာနိုင်ငံမှာပထမဆုံးပြောလို့ရတာဟုတ်ကဲ့ဒါပထမဆုံးဖုန်းဝါသွင်းနိုင်တဲ့ဘတ်စကားမှတ်တိုင်ဖွင့်နေတယ်ဒါကတော့ကျွန်တော်မြန်မာတိုင်းရဲ့အစမဏသုံးပါဟုတ်ကဲ့ပါဒါထူးခြားချက်ပါထူးခြားချက်ပေါ့ဒါဖုန်းဝါသွင်းနိုင်တဲ့ဘတ်စကားမှတ်တိုင်ဖွင့်တော့ဆိုတော့ဖွင့်နေပြီပေါ့နော်ဒါဆိုရင်ဖုန်းဝါသွင်းနိုင်တယ်ဆိုရင်အခုကျွန်တော်တို့ဒါဟို LSM ကြီးပိုင်းနဲ့တည်တည်ဆဲဆဲတက်တက်ရထားလောက်တာပေါ့ तू ဒီမှာထူးခြားတဲ့ချက်ပါလား तू ဘတ်စကားလာဆိုတော့လမ်းကြောင်းပြတဲ့ဟာတွေပါထည့်သွင်းထားတယ်ဒီအချက်ပြတဲ့စနစ်ပေါ့နော်ဘတ်စကားမှတ်တိုင်မှာဒါ तू LED နဲ့တေချာပြမယ်နေတာပါ LINE နဲ့လာတဲ့ဟာကိုအချက်ပြတဲ့စနစ်တွေပါဒီမှာထည့်သွင်းထားတယ်ဟုတ်ကဲ့ပါဒါကတော့ဒီမှာတော့ဒီပထမဆုံးဖုန်းဝါသွင်းနိုင်တဲ့ FMI ဒီဆက်ကမ္မတိုင်ကိုဗဟန်းမျိုးနဲ့မြန်မာပလာဇာရှေ့မှာလမ်းဒီမှတ်တိုင်မှာဆိုတော့တဝက်နေကဖွင့်လင့်ခဲ့ပါတယ်တာလာကုမ္ပဏီကနေပြီးတော့၄ရက်နေမှာတည်ရတယ်ဆိုပြပြထားပါတော့ရန်ကုန်မြို့အချက်အချာနေရာဖြစ်တဲ့ခိမိဘတ်စကားမှတ်တိုင်900ကို၃နှစ်အတွင်းတည်ဆောက်တော့မှဖြစ်ပြီးတော့အဲ့ဒီဘတ်စကားမှတ်တိုင်တွေမှာဖုံးဝါသွင်းပေါက်ဘတ်စကားရောက်ရှိခြင်းအချက်ပြညနေပြင်းများကြော်ညာများပေါ်ဝင်ဖြစ်ကြအောင်တဲ့ဒီခုနကပြောတဲ့ဒီကုမ္ပဏီကတည်ရတယ်ပေါ့နော်အခုဆိုရင်ဒါဘတ်စကားမှတ်တိုင်ကိုရောက်လို့ရှင်ခီးတဲ့နေနဲ့ဘဲဟိုဘာကားစီးရမယ်ဘလို့စီးရမယ်ဘဲလမ်းကြောင်းတွေရွေးချယ်ရမယ်ဆိုတာကျွန်တော်တို့ဒါစပယ်ယာတွေလည်းမရှိတော့သူတို့ကမသိဘူးပေါ့နော်အခုခက်ခဲလို့ဖြစ်ရှင်းနိုင်တယ်ဖြစ်ရှင်းနေပါဘာဒါတော့လေပြောရတဲ့ဘတ်စကားမှတ်တိုင်900ကိုအစစ်မြစ်တင်ဝင်မှာဆိုတဲ့အတိုင်းပဲဒါပထမဆုံးခြေလမ်းလို့ပြောလို့ရတာပေါ့နော်ဒါ WPS ဆက်ပြီးတော့မှတ်တိုင်အစစ်မြစ်တင်ဝင်မှာဆုံးခြေလမ်းပေါ့နောက်တစ်ခုကတော့ဒီမှတ်တိုင်တိစောက်ဖို့အတွက်ဂျမန်တိုင်အစိုးရအဖွဲ့က2019ခုနှစ်ဇန်နဝါရီလအတွင်းမှာတင်တာခေါ်ယူခဲ့ပြီးတော့အစိုးရကုမ္ပဏီ9ခုအနက်ကမှ FMI ဒီဆက်ကုမ္ပဏီကိုရွေးချယ်လုပ်ကိုင်စေခြင်းဖြစ်ပါတယ်တဲ့ပြောကတော့ကျွန်တော်ဒီမှတ်တိုင်ပြောမှာเนาะကျွန်တော်စိန်ကျုံးရဲ့ပြော YF မာလာမှတ်တိုင်တို့မှာလည်းဒါပြင်ဆင်နေရဆိုပြီးတော့လေဒီမှာဒီထက်ရတာတွေ့ရတယ်ခင်ဗျဟုတ်ကဲ့အခုဒါဆိုရင်ဒီမှတ်တိုင်တွေကိုပြင်ဆင်နေနေရမှာဒီအဓိကအဖြစ်ចောင်းသားတွေဒီရုံးလူရုံးသားတွေညားပြီးတော့နည်းနည်းအစ်င့်မြင့်တင်တဲ့ဥစ္စာတွေရွေးပြီးတော့ဒါကုမ္ပဏီကလုပ်နေတဲ့သဘောပေါ့ဟုတ်ကဲ့ခင်ဗျဒါရန်ကုန်မြို့ရဲ့အချက်အချာကြားတဲ့နေရာလို့ပြောလို့ရတယ်ပြော YF လို့ဆိုတာလည်းចောင်းသူចောင်းသားတွေအတွက်မာလာတို့စိန်ကျုံးဆိုတာကျွန်တော်ပြည်လန်းတောက်လျှောက်ကဟာတို့ဒါအဓိကထားပြီးလုပ်နေရပေါ့ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါခင်ဗျအဲ့ကိုရကျွန်တော်နောက်တစ်ပုတ်လောက်ကျွန်တော်တင်လေးဟုတ်ပါခင်ဗျကျွန်တော်ရွေးထားတာကိုစံတော်ချိန်မျက်နှာဖုံးဝန်းမှာလည်းပါတယ်ဒါစာမျက်နှာနှစ်မှာလည်းပါတယ်တင်လေးပါတခြားတင်စာတွေမှာလည်းဒါကျွန်တော်ပြောပြလို့မှာပြပြထားပါခင်ဗျဒီတင်ကတော့ငင်းငယ်ရေးနဲ့စီးပွားရေးအတွက်ကမ္ဘာပံအကူအညီဆက်ပေးမည်ဆိုပြီးတော့ရေးသားထားတာပါငင်းငယ်ရေးတည်ဆောက်ရေးနဲ့စီးပွားရေးပြည်ပြင်ပြောင်းလဲရေးအတွက်မြန်မာနိုင်ငံအစိုးရကိုအကူအညီများဆက်လက်ပေးမည်ဖြစ်ကြောင်းအမေရိကန်ပြည်ထောင်စုဝါရှင်တန်အခြေစိုက်ကမ္ဘာပံကဇူလိုင်လ3ရက်နေ့တွင်ကြေညာချက်ထုတ်ပြန်လိုက်သည်ဆိုပြီးတော့ရေးသားထားပါတယ်အဓိကအဖြစ်တော့ကျွန်တော်တို့ဘင်္ဂါလီကိစ္စတွေကျွန်တော်တို့ပြန်လည်နေရာချထားရေးအကောင့်ထည့်ဖို့မှုတွေနဲ့ပတ်သက်ပြီးကမ္ဘာပံရဲ့အကူအညီအထောက်ပံ့တွေရက်ဆိုင်ပြီဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အပေါ်မှာပြန်လည်တုံ့ပြန်ပြီးတော့ကမ္ဘာပံကနေထုတ်ပြန်လိုက်တာဒါကတော့ဘင်္ဂါလီနိုင်ငံရဲ့ဒါတင်းဌာနတစ်ခုကနေပြီးတော့ဟုတ်ကဲ့ဒီလိုကိစ္စတွေကြောင့်မြန်မာနိုင်ငံကကမ္ဘာပံထောက်ပံ့မှုရက်ဆိုင်လိုက်ပြီဆိုပြီးတော့ဒါပြောဆိုတဲ့အပေါ်မှာဒါကမ္ဘာပံပြန်နေပြီးတော့တုံ့ပြန်နေထုတ်ပြန်ချက်ပေါ့ခင်ဗျဟုတ်ပါတယ်ခင်ဗျစာမျက်နှာနှစ်မှာလည်းဒီကတည်တည်ဆဲဆဲရေးသားထားပါတယ်ဗျဘင်္ဂါလီများပြန်လည်လက်ခံရေးနေရာချထားရေးနဲ့အစီအစဉ်ကောင်းထဲပေါ်ရတယ်မြန်မာဆွေရောက်ဖိအားပေးသည့်အနေနဲ့မြန်မာနိုင်ငံအတွက်အတူပြုပြီးသားစီမံချက်များကိုကမ္ဘာပံကရက်ဆိုင်လိုက်ပြီးဖြစ်ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံထုတ် Independent သတင်းစာကဇူလိုင်လ4ရက်နေ့မှာဖော်ပြထားတယ်တဲ့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒါကမ္ဘာပံရဲ့ဒုတိယအုပ်ထပ်ဗီတိုရီယာကွာကွာတီးတဲ့ဇူလိုင်လ8ရက်နေ့မှာ10ရက်နေ့ထိမြန်မာနိုင်ငံတို့လာရောက်ပြီးနိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့အစိုးရတာဝန်ရှိသူများမိဖက်ဖွဲ့စည်းများနဲ့တွေ့ဆုံဆွေးနွေးမိဖြစ်ကြောင်းဇူလိုင်လ3ရက်နေ့ကညင်ညာချက်မှာဖော်ပြထားတယ်ဆိုပြီးတော့ဒါညင်ညာချက်ထဲမှာလည်းဒီလိုထည့်သွင်းထားတယ်ဗျဂျင်းပြင်ဘင်္ဂလားမျိုးပြန်တဲ့နေရာချထားရေးအတွက်ကုလသမဂ္ဂအေဂျင်စီများနဲ့မြန်မာနိုင်ငံ၌ရယူထားသည့်နားလည်မှုစာချုပ်တို့အကောင့်ထည့်ဖို့ရေးကိုဖီအာနိုင်အကြံပြုချက်များအကောင့်ထဲပေါ်ရေးရခိုင်ပြည်နယ်အပါဝင်မြန်မာနိုင်ငံတဝန်းလုံးစီပင်ဝါပြောသောလူ့အဖွဲ့အစည်းများတိစောက်ရန်အတွက်မြန်မာအစိုးရကိုဆက်လက်ကူညီပြီးဖြစ်ကြောင်းကမ္ဘာပံကကတိပေးခဲ့တယ်ဆိုပြီးဒီထုတ်ပြန်ချက်မှာရေးသားထားပါတယ်ဗျ။ဟုတ်ပါဒါတော့ငိုင်းငိုင်းလုပ်ငန်းစဉ်တွေအတွက်ဒါကမ္ဘာပံဆက်လက်ပြီးကူညီသွားမယ်အနေနဲ့ရှိနေကြတယ်။ဟုတ်ကဲ့ကိုနောက်ထပ်ရွေးချယ်ထားတဲ့ကိုရွေးချယ်ထားတဲ့တဲ့င်းလေးနောက်ထပ်ကတော့ကျွန်တော် Daily 11ကိုရွေးထားရမယ်။ Daily 11ကကျွန်တော်တို့ဒါလူကုန်ကူးတဲ့ကိစ္စပေါ့နော်။ကျွန်တော်တို့အခုလာမယ့်ကျွန်တော်တို့98ခုနှစ်ပေါ့နော်အဲ့ဒါစပြီးတော့ဒီ6လအတွင်းမှာလူကုန်ခူးခံရတဲ့အမှုပေါင်း100ကျော်ရှိတယ်တဲ့အဲ့အမှုတွေမှာတရုတ်နိုင်ငံကိုဒါဟိုပါပေါ့နော်တရုတ်နိုင်ငံကိုမရဖြစ်အပို့ခံရတဲ့လူကုန်ခူးခံမှုမှာ80နီးပါးလောက်ရှိတယ်တဲ့ဒါတော့တော်တော်100မှာ80ဆိုတော့ဒါတရားကတော့ထက်ဝက်ကျော်လောက်ကတရုတ်ကိုပို့ခံရတယ်ဆိုတော့သုံးသက်လောက်ရတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါမြန်မာမျိုးသမီးတွေဆင်းရဲတဲ့ဒီ data ရက် data မိန်းကလေးတွေအတွက်အများကြီးကိုဒါဟိုပြောရမယ်ဆိုရင်အနေရရှိနေတဲ့အနေထားတစ်ခုရှိတယ်ခင်ဗျဒီမှာက
သူထုတ်ပြန်တာကတော့ဇူလိုင်4ရက်နေ့ကတရမနိုင်ငံဒုက္ကုံကုမှုတာစီနေနေတက်ဖွဲ့ကသာစုံစမ်းတရှိရပါတယ်ဆိုပါတာ daily 11မှာပါလာပါနော်စာမျက်နှာ18မှာပါခင်ဗျာဒီမှာက6လအတွင်းဒါအများဆုံးဒါမိတဲ့ဒါတိုင်းတန်ကြီးတော့ရန်ကုန်တိုင်းပါတယ်ဒါ30မှုပေါ့နော်သူကတော့အများဆုံးပဲဗျရှမ်းပြည်နယ်မှာ28မှုမလေးတိုင်းမှာ18မှုပြီးတော့ကချင်အေယာဝတီဒါတော်တော်များတိုင်းနယ်ပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းနေပြည်တော်ဒါမွန်ပြည်နယ်စကိုင်းတိုင်းမကွေးကရင်ပြည်နယ်တင်းနာရီတိုင်းဒါစုစုပေါင်းဒါတော်တော်များများဗျကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းနယ်ပြည်နယ်တော်တော်များကတွားနေရတယ်ရန်ကုန်ကအမထူးခြားချက်ကဘာလဲဆိုတော့ကျွန်တော်ရန်ကုန်တိုင်းဒေသကြီးကအများဆုံးဖြစ်နေတာထူးခြားချက်ပဲဟုတ်ကဲ့အတီလေးပွင့်လင်းမြင်တာမှုလုံးဝလူတွေဒါခင်မိပါတယ်ဆိုတဲ့နေရာက30မှုတော့ဆိုတော့ဒါကတော့တော်ဟိုဟုတ်ပါဘူးဆောက်ကြည့်ရမနေတာဟုတ်ပါ100မှာအယောက်80အယောက်80မှာမှယောက်30ရန်ကုန်ကဖြစ်နေရန်ကုန်ကဖြစ်နေတယ်လူကြီးထူးတဲ့ဆုံးလည်းဖြစ်တယ်ဆင်းရဲမွမ်းပါမှုကွာဟချက်ကလည်းကြီးမားရပါလေအဲ့တော့ဒီလူမျိုးလူကုန်မှုပြဿနာတွေကလည်းဒါရန်ကုန်မှာပို့ပြီးတော့တည်ထားရမယ့်နေရာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာဒေသမှာဆက်ရေးထားတာကတော့ဒီမြန်မာမျိုးစုမျိုးတရုတ်အများဖြစ်ဒါပို့တာပေါ့နော်ပြီးတော့မြန်မာနိုင်ငံမှာက89မှုရှိတယ်ပေါ့နော်တရုတ်အများဖြစ်ဒုက္ခကုက္ကံမှုအများဆုံးဖြစ်နေခြင်းပါတရုတ်နိုင်ငံမှာအမျိုးသမီးဥယျာဉ်နေပါတဲ့အတွက်မြန်မာနိုင်ငံကဒီမိမိပြုံများပေါ့နော်တရုတ်နိုင်ငံတို့ပေါင်းသိမ်းရင်ဒါလူကုန်ကူးကံကြောင့်ဖြစ်အောင်သိရပါတယ်တဲ့ဒါကတော့11အတာပြည့်ရေးထားတာပေါ့နော်ဒီထဲမှာတော့ဒီကျွန်တော်တို့ဒီရဲတပ်ဖွဲ့ကရဲမှုရရှိတူပြောတာကတော့ဒီလူကုန်ကူးနိုင်ငံမှာတရုတ်နိုင်ငံကိုလူကုန်ကူးခံရတာအများဆုံးပါပဲတဲ့ဒါနှစ်တိုင်းဖြစ်နေကြပါပဲတဲ့တရုတ်ကိုသွားတဲ့လမ်းကြောင်းကလည်းလွယ်ကူနေတယ်တဲ့တရုတ်ကိုမူဆယ်ဝင်ပေါက်ကချင်ပြည်နယ်မန္တလေးတို့ကသွားလို့ရတယ်တဲ့လွယ်တယ်ပေါ့နော်တရုတ်နိုင်ငံကအမျိုးသားအမျိုးသမီးလူဦးရေခွာခြားချက်ရှိနေတယ်လူမျိုးသမီးလူဦးရေကွာခြားချက်ရှိတယ်အဲ့ဒါကြောင့်ဒီညီမမျိုးသမီးတွေကိုတရုတ်များအဖြစ်ဒီကုန်ကူးခံရတာတွေနှစ်တိုင်းများနေတာပါဆိုတော့ဒါသူကလည်းဒါတုံးသက်ဝေဖန်ထားတာပေါ့နော်ဒါကတော့ဒါကျွန်တော်လူကုန်ကူးမှုတာစီနေနေရက်တက်ဖွဲ့ကရဲရရှိတူးဆိုတော့ဒီမှာပါတယ်ဟုတ်ကဲ့ပါခင်ဗျာဒါလူကုန်ကူးမှုဆိုတာကျွန်တော်တို့ဒါမိသွားတဲ့အမှုတွေကိုပဲဒါကျွန်တော်တို့သတင်းထုတ်ပြန်နိုင်တဲ့အနေထားပါမမိခဲ့တဲ့အမှုတွေကဘယ်လောက်ရှိမလဲဆိုတာကျွန်တော်တို့လည်းတရားလေးပါဗျာတရားတော့စက်တန်းတရားမရှိတော့ဟုတ်ကဲ့ပါကိုပဲဟုတ်ကဲ့ပါကိုကျွန်တော်တို့ကိုကျွန်တော်တို့ရဲ့စီစဉ်ကာတွန်းလေးကိုဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ရွေးချယ်ထားတဲ့ကာတွန်းလေးကတော့ဒီနေ့ဖြစ်ပျက်နေတဲ့ဖြစ်ရပ်ဒီနယ်လဲဒါခိုက်ညီမယ်လို့ဟိုပိဋကတ်ဒီထင်ပါပါဒီကာတွန်းလေးကတော့ကာတွန်းဆရာမောင်လင်းရေးသားထားပါတယ်စံတော်ချိန်ကြောပုံးမှာပါပါတယ်ဒီကာတွန်းလေးကိုဆက်လက်ပြီးရှုစားပေးကြပါအောင်ခင်ဗျာโอเคครับဒီကတော့စီစဉ်မှာကျွန်တော်တို့အစီအစဉ်ကိုနှုတ်ဆက်လိုက်ပါတယ် TVB ကိုချစ်ချင်ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ